ဒီတခါလေးလာမယ်တင်ခင်းတာတော့ဒီ work area ထဲမှာရှိနေအရာလေးတွေကိုလေ့လာကြည့်အောင်ပေါ့နော်ပြန်ဆုံးကျွန်တော်တို့ဒီနေရာမှာဒီကောင်လေးကတော့ work area လို့ခေါ်ပါတယ်ဒီကောင်လေးပေါ့နော် work area start ကဘယ်လောက်ထားမလဲ work area end ကဘယ်လောက်ထားမလဲပေါ့နော်ဒီကောင်က work area end လို့ခေါ်ပါတယ်တခါတည်းကျွန်တော်တို့ဒီအစားနဲ့အဆုံးကိုမယူဘဲနဲ့တချို့နေရာလေးတွေပဲ render ချရှင်းတယ်ဥပမာဆိုလို့ချင်းတာဒီကနေဒီထီကို render ချမယ်ဆိုပါစို့နော်ဒီထီကို render ချမယ်ဆိုရင် keyboard ပေါ်က B ကိုနှိပ်ပေးရမှာဖြစ်ပါတယ်ဒီအဲ့ကနေဒီထီကိုပဲ render ချမယ်အဆုံးသတ်မယ်ဆိုတော့ဒီတိုင်းဆွဲယူလာရင်တော့ရပါတယ်ဒါပေမဲ့အဲ့တိုင်းမဆွဲဘဲနဲ့ keyboard ပေါ်ကဆိုရင် N ကိုနှိပ်လိုက်ပါဘာလို့ဆိုတော့ B begin ဒီကောင်က N ဆိုပြီးတော့သူကအစားအဆုံးကို work area ဒီလောက်ပဲအလုံးလုံးတယ်ဆိုတဲ့သဘောထားကို render ထုတ်ပေးပါတယ်ကဲတော့ home key ကိုနှိပ်လိုက်လို့ရှိရင်တော့ဒီ time indicator လို့ခေါ်ပါတယ်အဲ့ time indicator ကအစားကိုရောက်တော့ပါတယ်အစားကိုရောက်ပြီးတော့ keyboard ပေါ်က keyboard ပေါ်ကဆိုရင်တော့ကျွန်တော်တို့ B ကိုနှိပ်လိုက်ဒါဆိုရင်အစားရောက်တော့ပါတယ်ကဲအဆုံးကိုတော့ရှင်တယ်ဆိုရင် keyboard ပေါ်က N ကိုနှိပ်လိုက်ပါ time indicator ကအဆုံးကိုရောက်တော့ပြီးတော့ keyboard ပေါ်က N ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါဒါဆိုရင် time indicator အစားအဆုံးကိုသူကရောက်တော့ဖြစ်ပါတယ် work area လေးပဲအစားအဆုံးကိုရောက်တော့ဖြစ်ပါတယ်ကဲကျွန်တော်အခုတစ်ခါထောက်ထားတဲ့နေရာကြတော့ဒါကို time ruler လို့ခေါ်ပါတယ်ဒီကောင်ကြတော့ work area ဒီကောင်ကြတော့ time ruler ဒီ button လေးပေါ့နော်မှာ single second လို့ဘာလို့အဲ့လိုမျိုးပေါ်နေတာတွေဟာဘာလဲဆိုတော့အဲ့ဒါက time ruler လို့ခေါ်ပါတယ်ကဲအပေါ်မှာ button လေးတန်းရှိပါတဲ့အပေါ်ဆုံးပါနော်အဲ့ကောင်လေးကကျွန်တော်တို့ဒီ time indicator time ruler လေးတွေရောသူကဘာလုပ်ပေးလဲဆိုတော့ရှုံပေးတယ်ရှေ့ပေးတယ်ဒီလိုလုပ်ပေးတယ်နော်ဒါဆိုရင်ဒီအပေါ်မှာထောက်လိုက်လို့ရှိရင်သူကပေါ်ပါတယ် time navigator time navigator လို့ခေါ်ပါတယ်ဒီကောင်လဲ time navigator start time navigator start time navigator end ဆိုတာဒါကြောင့်အဆုံးကိုရောက်တော့ပါတယ်ကဲဒီနေရာမှာအစားမှာထားရှင်တယ်ကျွန်တော်တို့လည်းဒီနေရာမှာအစားထားရှင်တယ်ဆိုရင်လည်း keyboard ပေါ် home key ကိုနှိပ်လိုက်ပြီးရင်ဒီဘက်မှာ N ကိုနှိပ်လိုက်ဒါဆိုရင်အစားနဲ့အဆုံးကိုရောက်တော့ဖြစ်ပါတယ်ကဲကျွန်တော်တို့လည်းဒီကောင်လေးကိုဆွဲဆင်းကြည့်အောင်ဒါက time navigator ဒီကောင်က time ruler ဒီကောင်ကwork area ဒီကောင်လေးကတော့ဒီအဝါရောင်လေးကတော့ time indicator ဘယ်နေရာရောက်နေလဲဆိုတာပြပေးတာဖြစ်ပါတယ်ဒီနေရာမှာ2မိနစ်2မိနစ်73 second 24 frame ထဲကိုရောက်နေပါတယ်10မိနစ်32 16 frame ထဲရောက်နေပါတယ်ကဲဒါဆိုရင်ဒီကောင်လေးတွေကို zoom in zoom out လုပ်ကြည့်အောင် zoom in zoom out ဒီ work area ထဲမှာ zoom in zoom out အသေးစိတ်ကြည့်မယ်ဆိုရင်တော့ keyboard ပေါ် plus နဲ့ zoom in လုပ်လို့ရပါတယ် keyboard ပေါ် minus နဲ့ zoom in လုပ်လို့ရပါတယ် zoom in zoom out လုပ်လို့ရတော့ဗောနော် zoom out zoom in လုပ်မယ် keyboard ပေါ် minus နဲ့ zoom in လုပ်မယ်ကဲအဲ့မှာ keyboard ပေါ် plus keyboard ပေါ် minus နဲ့ zoom in zoom out လုပ်လို့ရပါတယ်ကဲနောက်ထပ်တစ်ခုကကျွန်တော်တို့ဒီနေရာမှာ zoom slider ဆိုတာရှိပါတယ် zoom into frame level အဲ့မှာဒါတော့ကျွန်တော်တို့ zoom ဒါတော့ in လုပ်ထားပါတယ်ဒါပေမဲ့ zoom out လုပ်ထားပါတယ်ဒီနေရာမှာ zoom in လုပ်ထားပါတယ် zoom out လုပ်ထားပါတယ်ကဲဒါဆိုရင်ဒီနေရာမှာဒီကောင်လေးကတော့ကျွန်တော်တို့ slide ဘာ slide လဲဆိုတော့ကျွန်တော်တို့ဘာခေါ်မလဲဆိုတော့ horizontal slide bar လို့ခေါ်ပါတယ်ဒီ layer ပေါ်မှာ horizontal slide bar ကိုကဘယ်ကနေပဲအထိကိုနေပြီးတော့ရွေးပြီးတော့ကြည့်မယ်ပေါ့နော်အဲ့လိုမျိုးလုပ်တာကို horizontal slide bar လို့ခေါ်ပါတယ်ကဲဒါဆိုရင်ဒီဘက်မှာ vertical slide bar ဆိုတာဒီမှာ layer နည်းနေတယ်လို့ layer များလာလို့ရှိရင်တော့ vertical slide bar ဆိုပြီးတော့ပေါ်ပါတယ်ဒါတော့ layer မရှိသေးလို့ပေါ့နော်
မိလောက်ထားသမျှကိုမပြတ်စီခြင်းဘူးဆိုရင်တော့ file ဖိုင်အားနေပြီးတော့ save လုပ်ပါကဲဒါဆိုရင် zoom slide လောက်တာကိုလည်းနားလေတော့မယ်ဖြစ်ပါတယ်ကဲနောက်ထပ်တစ်ခုဒီနေရာလေးမှာပါတယ်ရှိသေးလဲဆိုတော့ဒီကောင်က parent လို့ခေါ်ပါတယ် parent ဒီနေရာမှာ 3D drop 3D ဆိုတာရှိတယ် drop 3D ကဲနောက်ထပ်ပါရှိသေးလဲ drop 3D use scripting in this ကိုယ်ကဘလို့ရှာ high shy layer ဆိုတာဒီကောင်လေးကိုပြောတာပါ high shy layer ဆိုတာဒီကောင်လေးကို high လုပ်ထားပါလေ high shy layer ကောင်လေးကိုကျွန်တော်တို့က enable frame blending ကိုအမှန်ရှင်းထားတယ်ဆိုတော့ဖွင့်ထားတာပါနော်ကဲဒီကောင်လေးကနေပြီးတော့ enable motion blur ကိုဖွင့်ထားတာပါကဲဒါဆိုရင်ဒီမှာ shine layer ဖွင့်ထားတယ်တော့ကျွန်တော်တို့ဒီကောင်လေးကို enable motion blur ကိုဖွင့်ပေးမယ်နောက်ဒီဘက်မှာကြတော့ဗာလဲဆိုတော့ enable blending ကောင်လေးဖွင့်မယ်နောက်ပြီးတော့ဒီမှာ shine လေးကိုဖွင့်မယ်ဒီဘက်မှာ drop 3D ကိုဖွင့်လိုက်ပါမယ်ကဲဒီကောင်လေးတွေကိုဖွင့်ထားမယ်ရောဒီအခုနကကျွန်တော်တို့လုပ်ခဲ့တဲ့ကောင်လေးနဲ့အတူတူပါပဲမိလောက်ထားသမျှကိုမပြည့်စုံခြင်းဘူးဆိုရင်တော့ file save ကိုတော့ပါ save မြေတန်းလုပ်ပေးရမှာဖြစ်ပါတယ် control s ပါသို့မဟုတ်ကိုကဆက်အောင်မနိုင်လို့ကြာတော့လို့ရှိရင်ကိုလောက်ထားတဲ့ဟာတွေကအလကားပြတော့ပါလိမ့်မယ်ကဲဒါဆိုရင်နောက်ထပ်တစ်ခုဒီနေရာမှာဒီကောင်လေးတွေကိုဖျောက်ထားခြင်းနဲ့ဒီ parent ကိုဖျောက်ထားခြင်းနဲ့ဆိုတော့ right click ထား hide this လုပ်ထားလို့ရပါတယ် hide this 3D လေးဖျောက်ထားခြင်းနဲ့ဒီဟာဖျောက်ထားခြင်းတော့မရတော့ဘူးကဲပြန်ပြီးတော့ position နဲ့ပုံမှန်အတိုင်းဖြစ်စေခြင်းနဲ့ဆိုတော့ reset standard လုပ်လိုက်ပါ yes လုပ်လိုက်ပါဒါဆိုရင်ဒီနေရာလေးမှာ right click ထောက်ပါတယ် right click ထောက်ပြီးတော့ column ကနေပြီးတော့ parent ကိုယူပါတယ်နောက်ကိုတစ်ချင်တဲ့အရာလေးတွေကိုလိုက်ထည့်ပေးလို့ column ကနေပြီးတော့comment ရယ် level ရယ် duration ရယ်နောက်ထပ်တစ်ခုက column out နောက်ထပ်တစ်ခု column in နောက်ထပ်တစ်ခု column keys နောက်ထပ်တစ်ခု column switches နောက်ထပ်တစ်ခုဒီနေရာမှာကြာတဲ့နေရာမှာထား modes နောက်ထပ်တစ်ခုcomment ဒီကလို့ဒီနေရာမှာ comment မလို့ရှင်ဘူးဆိုရင် right click ထား hide this လုပ်ပါကဲဒီနေရာမှာမလိုအပ်တဲ့ဟာတွေရှိလို့ရှိရင်လည်းဒီမုတ်ကိုကျွန်တော်တို့ကဒီဘက်ကိုထားမယ်ဆိုရင်ထားလို့ရပါတယ်ဒီတိုင်းပေါ့နော်ကဲဒီကောင်လေးတွေ duration ရယ်အောက်ရယ် in ရယ်ကိုဖြောင်းမယ်ဆိုရင် hide this လုပ်ပါ hide this ဒီနေ့မှာ key လေးကို hide this လုပ်လိုက်ပါကဲဒါဆိုရင်ဒီနောက်မှာရှင်းတဲ့အရာတွေအကုန်လုံးကိုလုပ်ထည့်တော့မှာဖြစ်ပါတယ်ကဲနောက်ထပ်တစ်ခုကကျွန်တော်တို့ဒီနေရာမှာကြည့်လိုက်မယ်စာတန်းဟာပေါ်နေရပါတယ်ဗီဒီယိုဆိုရင်လည်းဗီဒီယိုပေါ်နေပါတယ်အဲ့ဒီပေါ်နေတဲ့ဗီဒီယိုကိုမျက်လုံးလေးမှိတ်မယ်ဆိုရင်တော့ဥပမာ MITDC ကိုနှိပ်ရင်ဖြောက်ရှင်တယ်ဆိုရင်တော့လောစင်မျက်လုံးမှိတ်ထားလိုက်လို့ရှိရင်ဒီကမပေါ်တော့ပါဘူးကဲနောက်ထပ်မြန်မာIT Deployment Center ဆိုတဲ့ကောင်လေးကိုဖြောက်တော့ပါမယ်ဒါဆိုရင်ရုပ်မပေါ်တော့ဘူးပေါ့နော်ကဲ background တစ်ခုကိုred fancy red background ကိုလည်းဖြောက်ပါတယ်နောက်ပြီးတော့ fancy blue background ကိုဖြောက်ထားမယ်ဆိုရင်ဒီမှာမျက်လုံးလေးတွေရှိပါတယ် fancy green background ကိုဖြောက်ချင်တယ်ဆိုရင်ဖြောက်ထားလို့ရပါတယ်ကဲဒါဆိုရင်ကျွန်တော်တို့မလို့ချင်တဲ့အရာလေးတွေကိုဖြစ်ဖြစ်ဘာပဲဖြစ်ဖြစ်မျက်လုံးလေးတွေမှိတ်ထားပြီးတော့Photoshop ပုံစံမျိုးပေါ့နော်ကိုမလို့ချင်တဲ့အရာလေးတွေကိုဖြောက်ထားလို့ရပါတယ်ပြင်လို့ခြင်းနဲ့ဆိုတော့မျက်လုံးလေးကိုဖွင့်ပေးလိုက်လို့ရပါတယ်ကဲအသံဖိုင်လေးတွေပါလာတယ်ဆိုရင်တော့အသံဖိုင်လေးတွေကိုဒီနေရာလေးမှာဒီကောင်လေးကိုအမှန်ရှိပေးထားလိုက်လို့ရှိရင်အကုန်လုံးဒီအသံဖိုင်လေးတွေကသူက height လုပ်ပေးနေမှာဖြစ်ပါတယ်ဒီမှာ background လေးတွေရှိနေပါတယ်အဲ့ဒီ background လေးတွေကိုကျွန်တော်တို့ lock ထားလို့ရှိရင်ဒီ background လေးကို delete လုပ်လို့မရတော့ပါဘူးကဲဒီကောင်လေးအပေါ်ကကောင်လေးတွေကိုကြိုက်တယ်ဆိုရင်တော့ lock ပေးထားလို့ရပါတယ်ဒါ lock ထားလို့ရှိရင်တော့ကိုက select လုပ်လို့လည်းမရဘူးနောက်ပြီးတော့ edit လုပ်လို့လည်းမရဘူးနောက်ပြီးတော့ share လို့လည်းမရဘူးပေါ့နော်ကဲဒါဆိုရင်ဒီနေရာမှာ work area နဲ့ပတ်သက်ပြီးတော့နားလည်လိမ့်မယ်ထင်ပါတယ်